အားလုံးပဲမင်္ဂလာပါခင်ဗျာ Modern Automotive Technology Online Training Module 3ရဲ့ Chapter Number 47ဖြစ်ပါတယ်ဒီအခန်းမှာတော့ Cooling System Technology အပိုင်းဖြစ်ပါတယ် Cooling System ဆိုတာကကြတော့ Engine AAP စနစ်ဖြစ်ပါတယ်အခုဒီအခန်းကကြတော့ Module 3ရဲ့အစားဆုံးအခန်းဖြစ်တဲ့အတွက်ဒီ Module 3နဲ့သက်ဆိုင်တဲ့เนาะအကြောင်းအရာလေးတွေကိုပြောပြပါဦးModule 3မှာဆိုရင်ကျွန်တော်သင်ပေးသွားမှာက Chapter 47 Cooling System Technology Chapter 48 Cooling System Testing Maintenance and Repair 49မှာဆိုရင် Lubrication System Fermented Now Chapter 50မှာဆိုရင် Lubrication System Diagnosis Testing and Repair ဖြစ်ပါတယ်အဲ့ဒါက Section 7နောက်ထပ် session 8မှာဆိုရင် emission control system technology အဲ့ဒီမှာဆိုရင် chapter နှစ်ခုเนาะ 50 51 နဲ့ 52 51မှာဆိုရင် emission control system technology chapter 50 52မှာဆိုရင် emission control system testing survey and repair ဖြစ်ပါတယ်နောက်ထပ်session 9မှာ session 9မှာဆိုရင်တော့နောက်ထပ် chapter နှစ်ခု engine performance and drive availability เนาะ chapter 54မှာဆိုရင် airbag diagnosis နောက်ထပ် session 10 session 10မှာဆိုရင် chapter 55 engine mechanical problem chapter 56 engine removal disassembly and cleaning chapter 57မှာဆိုရင် shop block rivety chapter 58မှာဆိုရင် engine torque and rivety chapter 59မှာဆိုရင် engine frame not front and service chapter 60မှာဆိုရင် engine reassembly installation and braking ဖြစ်ပါတယ်အဲ့တော့ module 3မှာဆိုရင် chapter 47ကနေပြီးတော့ chapter 60ရှိပါတယ်အလုံးပေါင်း chapter ပေါင်းနော်14ခုရှိပါတယ်ဒီ14ခုမှာဆိုရင်အများစုက mechanical ဘိုင်းသိတတ်ဖြစ်ပါတယ်နော်နောက်ထပ် chapter 4မှာဆိုရင်ကျတော့ car out ဘိုင်းနေဖြစ်သွားပါပြီခုပြီးခဲ့တဲ့ chapter 1နဲ့ chapter 2ကိုလည်းနော်ကျွန်တော်အအောင်မြင်မြင်နော်သင်ပေးခဲ့ပြီဖြစ်ပါတယ်နော် chapter 1ကနေပြီးတော့ဒီ25 ठी နော်အထက်မှာနှစ်ခန်းလောက်ကြောသင်တာရှိတယ်အဲဆိုအဲ့ဒီမှာ module 1အနေနဲ့သင်ခဲ့ပါတယ် chapter 26ကနေပြီးတော့ 46 အထိအဲ့မှာလည်းနှစ်ခန်းကြောသင်လိုက်တယ်အဲ့ဒီမှာ module 2ကိုသင်ပေးခဲ့ပြီးပါပြီအခု chapter 46ကနေစတင်ပြီးတော့เนาะဒီတော်တော်များများเนาะ chapter 60အထိဒီ14ခန်းက module 3ဖြစ်ပါတယ် module 3မှာကကျတော့ mechanical သီးသန့်များပါတယ် engine ဘိုင်းနေများပါတယ်ကိုဒီနော်ဒီအခန်းမှာဒီနေ့သင်မယ့်အခန်းကတော့ chapter 47 cooling system technology ဖြစ်ပါတယ်အဲ့ဒါကိုအသေးစိတ်ဆက်ပြီးတော့ကြည့်သွားပါမယ် vehicle cooling system chemical တွေမှာဆိုရင်ပါဝင်တဲ့ AAP စနစ်တွေကကြတော့စက်မှုစနစ်ရှိတဲ့ layer system စနစ်တွေနဲ့ဖြစ်ပေါ်နေပြီးတော့အပူတွေကိုဖြစ်ပေါ်လာတဲ့အပူတွေကိုရှော့ချဖို့ထဲသွင်းတည်ဆောက်ထားခြင်းဖြစ်ပါတယ်အပူထွက်တဲ့နေရာတွေကကြတော့ကားအင်ဂျင်ကနေထွက်မယ်စူပါချာဂျာတွေဒါမှမဟုတ်တာဘိုချာဂျာတွေကထွက်မယ်ပိုအားမြင့်ဘက်ထရီတွေဒါမှမဟုတ်ဟိုက်ဘရစ်ကားတွေမှာပါတယ်အလွန်ကြီးမားတဲ့မော်တာဂျေနရေတာတွေကနေပြီးတော့အပူတွေထွက်ပါတယ်တင့်တော်တဲ့ AAP စနစ်ကောင်းကောင်းမွန်မွန်အလုံးမလုံးဘူးဆိုရင်အင်ဂျင်ပျက်စီးသွားပါလိမ့်မယ်အင်ဂျင်ကအပူလွန်ခဲ့ပြီးတော့အင်ဂျင်အစိပ်ပိုင်းတွေပျက်စီးတတ်ပါတယ်ဒီမှာဆိုရင် combustion flame ကအာ4500ဒီဂရီဖာရင်ဟိုက်တဲ့အထိเนาะအပူတွေထွက်ပါတယ်။အာ1220ဒီဂရီဖာရင်ဟိုက်လောက်ပူရင်ကိုအလူမီနီယံပစ္စတန်နဲ့စီလင်ဒါဟက်တီအရင်ပျော်သွားနိုင်ပါတယ်။အဲ့ဒီအပူတွေစွန့်ထွက်ဖို့အတွက်စီလင်ဒါဘလောက်နဲ့စီလင်ဒါဟက်တီမှာရေလိုင်းတွေထည့်သွင်းရမယ်။ရေလိုင်းဆိုတာဝတ်တာဂျက်ကက်တွေပါ။ဝတ်တာဂျက်ကက်ကဒါဆိုရင်စီလင်ဒါဘလောက်မှာအင်ဂျင်ဘလောက်မှာဝတ်တာဂျက်ကက်တွေပါပါတယ်။
စလင်ဒါဟက်မှာလည်းဒီမှာဝတ္တချက်ကတိပါပါတယ်အဲ့ဒီဝတ္တချက်ကတိကနေပြီးတော့အင်ဂျင်ရဲ့အပူချိန်ကိုထိမ့်သိမ်းထားဖို့နော်အင်ဂျင်ကအေးလို့လည်းမရဘူးအရန်ပူလို့လည်းမရဘူးအရန်အေးရင်လည်းအဆင်မပြေဘူးအကြောင်းသူ့ရဲ့ operating temperature ဆိုရှိပါတယ်သူ့ရဲ့ operating temperature ထဲမှာအမြဲတမ်းလက်ပတ်လှူရှားပြီးအလုပ်လုပ်နိုင်အောင်လို့ဝတ္တချက်ကတိကစနစ်တကျဒီဇိုင်းထုတ်ပြီးတော့တည်ဆောက်ထားခြင်းဖြစ်ပါတယ်အဲ့ဒီပူလေးကိုဆွန့်ထုတ်ဖို့အတွက်စလင်ဒါဘလော့စလင်ဒါဟက်တွေမှာရေလိုက်နေထွဲသွန်းတည်ဆောက်ထားပါတယ်စပက်စပက်ကူလီစစ်စတမ်ကားအင်ဂျင်စူပါချာဂျာဒါမှမဟုတ်တာဘိုချာဂျာဘိုအမြဘက်ထရီဒါမှဟိုက်ဘရစ်ကားတွေမှာပါတဲ့အလွန်ကြီးမားတဲ့မော်တာဂျန်နေတာတွေပါဝါမြင့်ကွန်ထရိုးဆာကစ်တွေမှာအပူနုံကမှုမရှိသေးဖို့အတွက်ကူလီစစ်စတမ်ကိုထဲသွန်းတည်ဆောက်ရပါတယ်အင်ဂျင်ဆက်ပြီးတော့နိုးတဲ့အခါမှာ AEB စနစ်ကအင်ဂျင်မောင်းတဲ့အပူချိန်ကိုရရှိဖို့အတွက်ကူညီပေးပါတယ်။သတ်မှတ်ထားတဲ့အပူချိန်ကိုရောက်တဲ့အခါမှာတော့အဲ့ဒီအပူချိန်ကိုအင်ဂျင်ပျက်စီးမှုမရှိသေးဘဲနဲ့ထိန်းသိမ်းပေးထားပါတယ်။အင်ဂျင် AEB စနစ်ကိုဆိုရင်အင်ဂျင်ကူလီစနစ်အင်ဂျင် AEB စနစ်ကစလင်ဒါဘလော့နဲ့စလင်ဒါဟက်တွေရဲ့ပုံမှန်မောင်းနေတဲ့အပူချိန်ကိုထိန်းသိမ်းထားပါတယ်။စတီးဒါမှမဟုတ်အလူမီနီယံနဲ့ပြုလုပ်ထားတဲ့အင်ဂျင်ကိုသတ်မှတ်ထားတဲ့အပူချိန်ကိုရအောင်လုံဆောင်ပေးနိုင်ပါတယ်အေးတဲ့နိုင်ငံတွေမှာဆိုရင်လူစီကန်တွေကိုလူစီခန်းဆိုတာဒီပက်ဆင်ဂျာရုံးတွေကိုအပူပေးနိုင်ဖို့ထည့်သွင်းတည်ဆောက်ပါတယ်နော်မြန်မာနိုင်ငံလိုနိုင်ငံမျိုးမှာတော့မလိုအပ်ပါဘူးဟီတင်းစနစ်ဒီပုံမှာနော်ပြထားတဲ့ဒေဥစာရေဒီယေတာကရှိနော်စက္ကန့်ရရှိမှာတတ်ထားတဲ့ရေတိုင်ကီနော်ရေတိုင်ကီရရေတွေကိုပန်းနဲ့အင်ဂျင်တွေကိုထည့်လိုက်တယ်အင်ဂျင်တွေမှာရေတွေပူပြီးတော့ပြန်လာရင်အဲ့ radiator ဘက်ကိုပြန်ရောက်လာတယ်။အဲ့ဒါလေးကိုပြန်ထားတာပါ။နောက်ထပ်အသေးစိတ်ပုံလေးရှိပါသေးတယ်။ဒီမှာ water pump ။နောက် super charger AEB စနစ်။ super charger AEB စနစ်ဆိုတာကတော့ blower intercooler ရဲ့အပူချိန်ကို engine မောင်းနေတဲ့အပူချိန်ထက်ပို့အေးဖို့အတွက်လှုပ်ဆောင်ပေးရတဲ့ AEB စနစ်ဖြစ်ပါတယ်။လေကိုဖိသိမ့်လိုက်တဲ့အခါမှာအပူချိန်တက်လာပါတယ်။ဘလိုဝါကနေပြီးတော့လေးကိုဖိသိမ့်လိုက်တာကြောင့်လေတွေကအရမ်းပူပြီးတော့ဓာတ်ဆင်အင်ဂျင်မျိုးမှာဆိုရင်မီးလောင်ပေါက်ကွယ်မှုမမှန်တာတွေဖြစ်တတ်ပါတယ်။အဲကြောင့်စူပါချာဂျာတက်ဆင်ထားတဲ့အင်ဂျင်တွေမှာဆိုရင်အပေါ်ဘက်မှာအင်တာကူလာတက်ဆင်ပြီးတော့လေတွေကိုအေးစေရပါတယ်။နောက်တစ်ခါတာဘိုချာဂျာ AEB စနစ်။တာဘိုချာဂျာ AEB စနစ်မှာဆိုရင်တာဘိုချာဂျာကထွက်လာတဲ့အပူကိုဆွန့်ထုတ်ဖို့အတွက်ထည့်သွင်းတည်ဆောက်ရပါတယ်။တာဘိုချာဂျာအနုံပူတဲ့အင်ဇောတန်ငွေတွေနဲ့မောင်းနေအလုပ်လုပ်ရတဲ့အကြောင်းဘယ်ရရင်းနေစီးတွေတာပိုင်ဘိန်းတွေနော်အပူလုံပြီးတော့မပြည့်စည်စေဖို့အတွက်တာဘိုချာဂျာ AEB စနစ်ကိုထည့်သွင်းတည်ဆောက်ရပါတယ် high voltage battery AEB စနစ်ဒါက hybrid ကားတွေ electric လျှက်စက်ကားတွေမှာနော်ထည့်သွင်းတည်ဆောက်ရတာပါအလွန်မြင့်မားတဲ့ ampere နဲ့အလုပ်လုပ်တဲ့ပိုအမြင့် battery တွေမှာအပူဆွတ်ထုတ်ဖို့အတွက်လေ AEB စနစ်ဒါမှမဟုတ်အရေး AEB စနစ်ကိုအသုံးပြုပါတယ်ကားအများစုကကြတော့ battery တွေကိုAEB ဘုတ်အတွက်လေပန်းကားတွေအသုံးပြုပါတယ် high voltage motor generator AEB စနစ်မှာဆိုရင်တော့အပူလွန်ကဲမှုမရှိစေဖို့အတွက် AEB စနစ် liquid cooling system ကိုထည့်သွင်းတည်ဆောက်ရပါတယ် power မြင့်နော် high power ပေါ့ power မြင့် control circuit တွေမှာဆိုရင်အပူလွန်ကဲမှုမရှိစေဖို့အတွက် AEB စနစ်တွေထည့်သွင်းတည်ဆောက်ရပါတယ်အဲ့တော့ငကိုတော့အစားအုပ်တွေမှာဆိုရင် engine cooling စနစ်လောက်ပဲအတိကရေးတာရှိပါတယ်အခုဒီစာအုပ်မှာဆိုရင်တော့ဒီ super charger AEB စနစ်အကြောင်းလေးထည့်သွင်းရေးထားပါတယ် double charger high voltage battery AEB စနစ် high voltage motor generator AEB စနစ်တွေကိုမှာဒီ၄မျိုးကိုထည့်သွင်းရေးသားထားတာတွေ့ရပါတယ် cooling system function နော် cooling system ဘာတွေလုပ်ငန်းတွေကိုလုပ်ကင်တယ်လဲဆိုတာကိုအသေးစိတ်ဆက်ကြည့်ပါမယ်cooling system ကအင်ဂျင်ကနေပြီးတော့အပူတွေကိုဆွတ်ထုတ်ပေးပါတယ်အင်ဂျင်ရဲ့မောင်းနေတဲ့အပူချိန်ကိုထိန်းသိမ်းပေးတဲ့ operating temperature လို့ခေါ်ပါတယ်အဲ့ဒီ operating temperature ကိုဒီ cooling system ကတသမတ်10နီပါဖြစ်အောင်ထိန်းသိမ်းထားပါတယ်အင်ဂျင်ရဲ့မောင်းနေတဲ့အပူချိန်ကိုအမြန်ရအောင်ကူညီပေးတယ်နော်ဒါအသေးစိတ်ပြောရင်သိပါမယ် thermostat ကနေကူညီပေးတာနောက်တစ်ခါလူစည်းကမ်းကိုအပူပို့ဆောင်ပေးတယ်ဒါကတော့နော်အရန်အေးတဲ့နိုင်ငံတွေမှာသုံးတာပါအင်ဂျင်ကဆွန့်ထုတ်လိုက်တဲ့အပူတွေကိုနော်ဒီကားမောင်းတဲ့အခန်းထဲမှာကားရဲ့အလူတွေစီးတဲ့အခန်းထဲမှာအပူချိန်ပြန်ထည့်ပေးတာဒါတွေကများသောအားဖြင့်အရန်အေးတဲ့နိုင်ငံတွေမှာသုံးပြပါတယ်ဟီတီစနစ်လိုတဲ့နိုင်ငံတွေမှာသုံးတယ်မြန်မာနိုင်ငံမှာမလိုအပ်သလောက်ဖြစ်ပါတယ်ပူတဲ့နိုင်ငံမှာ
ကရမူဗီအင်ဂျင်ဟိနော်အင်ဂျင်ကနေအပူလေးဆွန့်ထုတ်မယ်အင်ဂျင်အတွက်မီးလောင်ပေါက်ကွဲမှုကနေအပူလေးဖန်တီးပြီးတော့ပစ္စတန်ပေါက်ဖိရတက်ရောက်စေပါတယ်အလွန်ပူတဲ့အိမ်စွမ်းငွေတွေကအင်ဂျင်သတ္တုအစိပ်ပိုင်းတွေကိုထိတွေ့ဖြတ်တန်းသွားရပါတယ်အပူလေးကိုစနစ်တကျမဆွန့်ထုတ်ဘူးဆိုရင်အင်ဂျင်ကိုမင်းနစ်ပိုင်းအတွင်းမှာပျက်စီးစေပါတယ်စီးနယ်လေအရောနော်ကိုမီးလောင်ပေါက်ကွဲရင
ပူပါတယ်2950ဒီဂရီဖာနေဟိုက်လို့ဆိုရင်ဟိုသတ္ထုတွေတန်သတ္ထုတွေအရင်ပြောပါတယ်နောက်2950မှာတန်သတ္ထုတွေအရင်ပြောပါတယ်2500ဒီဂရီမှာဆိုစတီးတွေအရင်ပြောပါတယ်1220ဒီဂရီဖာရင်ဟိုက်မှာဆိုရင်အလူမီနီယံနဲ့အရင်ပြောပါတယ်အဲ့လိုအပူတွေကိုဖဲထုတ်မပစ်ဘူးဆိုရင်အရင်အစိပ်ပိုင်းနဲ့အရင်ပြောပြီးတော့ပြင်ဆင်သွားနိုင်ပါတယ် maintaining operating temperature engine operating temperature ဆိုတာက engine မောင်းနေတဲ့အပူချိန်เนาะအဲ့ဒါကိုပြောတာပါအဲ့ဒီ temperature ကဆိုတာကြတော့ engine AAP စနစ်တော့အပူတွေကိုသယ်ဆောင်သွားပြီးတော့ engine ကိုပြစီစင်မှုမရှိဘဲနဲ့ရေရှည်လက်ပတ်အလုပ်လုပ်နိုင်သောအပူချိန်တစ်ခုကိုဆိုလိုပါတယ်။ပုံမှန်အားဖြင့် engine ပုံမှန်အလုပ်လုပ်နေတဲ့အပူချိန်က180ဒီဂရီဖာရင်ဟိုက်နော်။ရေစုမှတ်အထက်မှာရှိပါတယ်။180ဒီဂရီဖာရင်ဟိုက်အနည်းဆုံးကနေ210ဒီဂရီဖာရင်ဟိုက်အများဆုံး sorry ဒါဒီဂရီဖာရင်ဟိုက်ပြောတာ82ဒီဂရီစင်တီဂရိတ်ကနေ69ဒီဂရီစင်တီဂရိတ်ကျမှရှိပါတယ်။ရေစုမှတ်မရောက်ပါဘူး။100ဒီဂရီစင်တီဂရိတ်မှာရေစုမှတ်ရောက်ပါတယ်။Fahrenheit centigrade ကိုတွဲတွဲကြည့်သွားတာ180ဒီဂရီ Fahrenheit မှာ82ဒီဂရီ centigrade ရှိပါတယ်အဲ့ဒါအနည်းဆုံးအပူချိန်မှာသူရအင်ဂျင်ပုံမှန်အလုပ်လုပ်နေတဲ့အပူချိန်အင်ဂျင် operating temperature ကိုပြောတာပါအဲ့ဒီ temperature အနည်းဆုံးက82ဒီဂရီ centigrade အမြင့်ဆုံးက99ဒီဂရီ centigrade ချာမှာရှိရပါမယ်အင်ဂျင်တစ်လုံးမှာပုံအင်ဂျင်ပုံမှန်အလုပ်လုပ်နေတဲ့အပူချိန်ကိုရောက်အောင်အစိမ်းပိုင်းတွေပြန်ကန်းလာရတယ်အဲ့ဒီအချိန်မှာကြိုတင်ဒီဇိုင်းထုတ်ထားတဲ့အတွက်အစိပ်ပိုင်းတွေအရွယ်အစားတွေကမှန်လာပါတယ်ဥပမာပစ္စတန်ပေါ့ပစ္စတန်ကိုပထမ oval shape လေးလုပ်ထားတယ်အင်ဂျင်ပူလာတဲ့အခါကျမှ engine piston ကလုံးဝနှုတ်ပုံစံပြောင်းသွားတယ်เนาะအားလုံးပြောတာ Now reaching operating temperature quickly ဆိုတာကြတော့သူရဲ့ engine မောင်းနေနိုင်တဲ့အပူချိန်ကိုလျင်မြန်စွာရောက်ရပါမယ် engine တော့မှာမီးလောင်ကျွမ်းမှုမကောင်းခြင်းပွန်စားခြင်းချောစီပျက်စီးခြင်းစီစားများခြင်းမိကုံထုတ်လုပ်မှုမကောင်းခြင်းနဲ့အခြားပြဿနာတွေကိုရှောင်ရှားဖို့အတွက်အင်ဂျင်ပုံမှန်အလုပ်လုပ်နေသောအပူချိန်ကိုမြန်မြန်ဆန်ဆန်ရောက်ရပါတယ်ပြီးခဲ့တဲ့အခန်းဒီမှာပြောခဲ့တဲ့အတိုင်းပဲအင်ဂျင်အေးနေတဲ့အချိန်မှာမီးလောင်ကျွမ်းမှုတွေကမကောင်းပါဘူးအင်ဂျင်ထဲမှာဘာဖြစ်လို့ဆိုတော့မိကုံထုတ်လုပ်မှုမိကုံထဲမှာအငြင်းတော့စစ်ကတ်တွေပါသွားနိုင်ပါတယ်သူရဲ့နော်အင်ဂျင်အေးနေတဲ့အချိန်မှာစီစားလည်းများပါတယ်အဲ့ဒါကချောစီတွေရတဲ့အင်ဂျင်ပူမှဒီဇိုင်းထုတ်တာအင်ဂျင်အပူချိန်နဲ့ဒီဇိုင်းထုတ်ထားတဲ့အတွက်အေးနေတဲ့အချိန်မှာချောစီတွေကစိတ်ကစိတ်ကနဲ့သူကနော်ပျက်စီးလွယ်ပါတယ်နောက်ကပစ္စတန်နဲ့ဒီဟောင်းနဲ့တိုက်စားမှုတွေချောစီတွေမကောင်းတဲ့အတွက်ပွန်စားမှုတွေလည်းဖြစ်တဲ့မီလောင်ပေါက်ွက်မှုမကောင်းတာလေအဲ့ဒီပြဿနာတွေအကုန်လုံးကိုရှောင်ရှားနိုင်ဖို့အတွက်အင်ဂျင်ကပုံမှန်အပူချိန်တစ်ခုနဲ့အလုပ်လုပ်ဖို့လိုအပ်ပါတယ်အလူမီနီယံပစ္စတန်ကအင်ဂျင်မပူသေးဘူးဆိုရင်မှန်ကန်တဲ့အရွယ်အစားကိုမရောက်သေးပါဘူး။အဲဒါကြောင့်ပစ္စတန်နဲ့နံရံချမှာ clear တိုင်း clear ဟာမှုကိုနေစေပါလေ။အင်ဂျင်အေးတဲ့အခါမှာအင်ဂျင်ဝိုင်းတွေကလည်းပြက်ခဲနေပြီးတော့ဆန်းဆောင်ရင်ကြာလာပြီးတော့ပွန်ဆမှုတွေဖြစ်စေပါလေ။စီနဲ့လေရလည်းအပြေပါမီးမလောင်မဲ့နဲ့စီကုန်သလောက်ပါပါမရတာမျိုးတွေဖြစ်စေပါလေ။အဲဒါကြောင့် operation temperature ကိုမြန်မြန်ဆန်ဆန်ရောက်ဖို့လိုအပ်ပါလေ။ heater operation နော်ဒါတော့ဘဟုသတ္တပါနော်။ပုံမှန်အားဖြင့် AAP စနစ်မှာအပူတွေကိုကူးလက်တွေကနေဟီတာစီကိုတည်ဆောင်သွားပါတယ်ဟီတာကိုကြတော့ liquid to air heat exchanger ဖြစ်ပြီးတော့ကာစင်းသူရဲ့ dashboard အောက်မှာတက်ဆင်ထားပါတယ်အင်ဂျင်ကူးလက်တွေပူလာရင်လူစည်းကမ်းကိုပူပေးဖို့အသုံးပြုပါတယ်ဒါကကျွန်တော်တို့နိုင်ငံတွေမှာမသုံးပါဘူးဒါအပူဟီတာအင်ဂျင်ကူးလက် system မှာဆိုတော့2မျိုးရှိပါတယ်လေ AAP စနစ်နဲ့အရေ AAP စနစ်ဖြစ်ပါတယ်သေးငယ်တဲ့ engine သေးသေးလေးတွေနဲ့ cycle engine တချို့เนาะ cycle မှာလည်းအသေးပဲတုံးတာ cycle ကြီးလာရင် liquid cooling ဖြစ်သွားတယ်အဲကြောင့်တစ်လုံးလုံး cycle လေးတွေเนาะ cycle လေးတွေမှာဆိုရင်သူက air cooling လို့ခေါ်ပါတယ်လေ AAP စနစ်ဒီမှာ cooling fin လေးတွေရှိပါတယ် cylinder ရဲ့ပြီးမှာဒီထဲမှာပူးနေတဲ့အပူတွေက cooling fin ဘက်ကိုအပူတွေရှောက်ကူးသွားပါတယ်အဲပြင်ပလေထုနဲ့တင်းတွေ့တဲ့အခါမှာ
အဲ့ဒီအပူလေးကိုပြင်ပလေးထုတွေကိုစွန့်ထုတ်ပါတယ်အဲ့ဒါကိုကျတော့ liquid cooling system လို့ခေါ်ပါတယ်ကားအင်ဂျင်တွေမှာတော့ liquid cooling system ကိုမသုံးတော့ပါပဲအဲ့ဒီ cooling system liquid cooling system ကိုပဲအများစုเนาะ 100% ညီပါเนาะသုံးကြပါတယ်လေးပစ်တက်စင်ထားတဲ့အင်ဂျင်တွေကအပူလေးကိုလေထဲကိုစွန့်ထုတ်ဖို့အတွက် cooling fan တွေပါရှိပါတယ်အဲ့ဒီ AB စနစ်မှာဆိုရင်ရေတွေဝင်ထွက်သွားနိုင်အောင်အင်ဂျင်မှာရေလိုင်းတွေထပ်သွင်းတည်ဆောက်ထားပဲဒီအစိမ်းရောင်တွေရေလိုင်းတွေဖြစ်ပါတယ်အထက်ကိုကူးလန့်လို့ခေါ်တဲ့နော်ရေနဲ့ဒီအန်တီဖရီးစ်နော်ကီမီကယ်နဲ့ရောဆက်ထားတဲ့အရေးကူးလန့်နေတယ်ဝင်ထွက်သွားလာပါတယ် air cooling system နော်ဒီ air base နဲ့တည်ဆောက်ထားတဲ့အင်ဂျင်မှာဆိုရင်အပူတွေကိုလေထဲကိုစွန့်ထုတ်ဖို့ cooling fan တွေပါရှိပါတယ် cooling fan တွေကဆီလင်ဒါပြီးမှတက်စင်ထားပြီးတော့ဒီနေ့ထင်တွေ့မဲ့ area များအောင်ဒီဇိုင်းထုတ်ထားပါတယ်ဒီဥစ္စာလေးတွေဒါမျိုးလေးတွေเนาะမြောက်အမြောင်လေးတွေလောက်ထားတဲ့အကြောင်းအရာဒီလေးနဲ့ထင်တွေ့မဲ့မျက်နှာပြင် area ပိုများအောင်လုပ်ပါတယ်တကယ်လို့အလုံးနိုင်ကြည့်ဆောက်ထားရင်မျက်နှာပြင် area နည်းနေမယ်အပူရှောက်ကူးမှုလည်းခံမယ်အခုဒီလို film လေးတွေကသူ့ရဲ့ဒီဇိုင်းရဲ့အတိုင်းပဲသူ့ရဲ့အပူချိန်ဘလောက်ကိုရှောက်ချနိုင်လဲဆိုတဲ့ဒီဇိုင်းအတိုင်းလောက်ထားတာပါအပူရှောက်ကူးပြီးတော့အပြင်ကလေးနဲ့တွေ့ရခါမှာအပူတွေကိုလေထဲကိုစွန့်ထုတ်ပါတယ်လစ်ကွစ်ကူလင်းစနစ်နော်လစ်ကွစ် AB အရေး AB စနစ်မှာဆိုရင်ကူလန့်ဆိုတာရေနဲ့အန်တီဖရီးစ်တွေရောထားတဲ့အရေးတွေကိုအင်ဂျင်ဆီလင်ဒါဘလော့ကတွေအင်ဂျင်ဆီလင်ဒါဘလော့နဲ့ဆီလင်ဒါဟက်ဘေးမှာရေလိုင်းတွေထဲမှာဝင်ထွက်သွားလာပြီးတော့အပူကိုစုပ်ယူသယ်ဆောင်စေပါတယ်အခုဒီမှာ convention ဖြစ်တဲ့ဒါကမက်တယ်အင်ဂျင်မက်တယ်ပါကနေအပူတွေကိုဒီမှာနော်ဒီဘက်ကကူးလန့်နေတဲ့ဟိုလာတော့ကူးလန့်နေရအရင်ပူသွားပါတယ်အပူတွေကိုအရေးအနေပြီးတော့နော်ကူးလန့်နေရနေပြီးတော့သယ်ဆောင်သွားပါတယ်သယ်ဆောင်ပြီးတော့ရေတိုင်ကြီးစီကိုပို့ပါမယ်အင်ဂျင်မီးလောင်ကန်တွေကမီးလောင်ပေါက်ကွဲဆိုရင်အပူတွေကဆီလင်ဒါနံရံကိုဖြတ်ပြီးတော့ကူးလန့်စီကိုဆီသွားပါတယ်ကူးလန့်တွေကအပူတွေကိုအင်ဂျင်နဲ့ဝေးရဟိုသယ်ပေးသွားပါတယ်အရေးအပေးစနစ်ကလေးအပေးစနစ်နဲ့ပို့ပြီးတော့ကောင်းတဲ့အချက်တွေရှိပါတယ်ပုံအင်ဂျင်ပုံမှန်အလုပ်လုပ်နေတဲ့အပူချိန်เนาะအင်ဂျင် operating temperature ကိုတိကျစွာထိန်းထားနိုင်ပါတယ်အင်ဂျင်အတွင်းအပူချိန်ပြောင်းလဲမှုကိုနည်းစေပါတယ်အပူထိန်းကောင်းမှုလာကြောင့်အင်ဇောကနေအန္တရာယ်ရှိတဲ့ဓာတ်ငွေတွေစွန့်ထုတ်မှုကိုလျှော့ချပေးပါတယ်ကားဆင်းသူတွေနှွေးထွေးရန်အပူဘေးဟီတာကိုပိုကောင်းစေပါတယ်ဒါက liquid cooling system ရဲ့ကောင်းတဲ့အချက်တွေပြောတာပါနောက်တစ်ချက်ဆက်ကြည့်မှာက convection နဲ့ reverse flow cooling လို့ခေါ်တယ်conventional ဆိုတာကရိုးရိုးလုံထိုးရှေ့ရိုးစင်တာအသုံးပြုခဲ့တဲ့နည်းလမ်းကိုပြောတာပါ conventional flow cooling ဆိုတာကြတော့ပူးနေတဲ့ကူးလန့်တွေကိုဆီလင်ဒါဟက်ကနေရေတန်ကြီးစီကိုပို့ဆောင်စင်းစင်းစေခြင်းဖြစ်ပါတယ်ရေတန်ကြီးမှာကူးလန့်တွေကိုအေးခံပြီးအင်ဂျင်ဘလော့ကကနေပြန်စီဝင်လာတယ်ဒီနည်းကအသုံးပြုနေကြနည်းလမ်းဖြစ်ပါတယ်ရေကဘယ်ရနေစာဝင်ဆိုတော့အင်ဂျင်ဘလော့ကနေစာဝင်တယ်ပူတဲ့ရေတွေကဆီလင်ဒါဟက်စီနောက်ဆုံးရောက်လာပြီးတော့ဆီလင်ဒါဟက်ကနေမှရေတန်ကြီးစီပြန်ရောက်ပြီးလဲတာအဲ့ဒါက conventional flow လို့ခေါ်တယ် reverse flow ဆိုတာသူနဲ့ပြောင်းပြန်ဖြစ်ပါတယ်အေးနေတဲ့ကူးလန့်တွေကဆီလင်ဒါဟက်ကနေဝင်နေပူနေတဲ့ကူးလန့်တွေကဆီလင်ဒါဘလော့ကနေပြီးတော့ရေတန်ကြီးစီကိုပြန်စီသွားတာပြောင်းပြန်စီတာပါအဲ့လိုပြောင်းပြန်စီခြင်းအဖြစ်အပူချိန်ကိုတသမတ်တဲ့ပုံဖြစ်စေပါတယ် reverse flow ကူးလီကိုဆွမ်းဆောင်ရည်မြင့်မားတဲ့ကားတွေမှာအသုံးပြုပါတယ် close and open of cooling system เนาะ cloud cooling system မှာဆိုရင် coolant တန်ကြီးအပူတစ်ခုเนาะထည့်သွင်းတိဆောက်ထားပါတယ်ကားတွေရဲ့အပြင်ဘက်မှာမြင်ရပါတယ်အဲ lorry တွေပြောတော့ lorry တွေမှာဆိုအပြင်မှာလမ်းကြီးလို့မြင်ရတယ်ရိုးရိုးကားအသေးလေးကြောင့်မြင်ရပါဘောเนาะ plastic ပုံလေးပါတယ်အဲ့ဒါလေးကိုပြောချင်တယ်ပိုင်ပျော်လေးနဲ့ပိုးနေတဲ့ coolant တွေကိုတန်ကြီးအသေးနဲ့ထိန်းထားပါတယ်ရေတန်ကြီးအဖုံးဖြစ်တဲ့ pressure gauge ကနေ coolant တွေအဝင်ရောက်အထွက်ပါလုပ်ပေးနိုင်ပါတယ် pressure gauge အကြောင်းသိစေလောက်ပါအဲ့ဒီနည်းနဲ့ကူးလန့်တွေကိုအမြဲပြည့်အောင်လုပ်ဆောင်ရပါတယ်သူရဲ့အပူချိန်နေအပူချိန်နေဖီအားတွေအတိုင်းပဲပိုရင်ပိုတယ်ဆိုတာဖီအားတွေများလာပြီးတော့ရေတွေပရက်ရှာတမ်ပရေချာများလာတော့ကူးလန့်တွေကရှမ်းထွက်လာပြီးတော့အဲ့ဒီပလတ်စတစ်ပုံတွေကိုရောက်သွားတယ်ပြီးရင်အင်ဂျင်အေးသွားရင်အထက်ထဲမှာလေဟာနဲ့ပုံစံမျိုးပြန်ဖြစ်သွားတဲ့အခါကျတော့ပြင်ပဒီကူးဒီပရက်ရှာကတ်လေးကိုသူရဲ့အဝါကအတွင်းထဲကလေဟာနဲ့ဆွဲဆုပ်လိုက်တဲ့အခါမှာဒီကူးလန့်တွေကိုပြန်ပြီးတော့အဲ့ပလတ်စတစ်ပုံလေးနေရာနေပြီးတော့ရေတန်ကြီးတွေကိုပြန်ရအောင်အပူချိန်ရပြီသူကသူအလုပ်လုပ်သွားတာကျွန်တော်လူတွေကခဏခဏလုပ်ပေးစရာအဲ့ဒါကူးလန့်တွေအမြဲတမ်းပြည့်အောင်လုပ်ဆောင်ပါတယ်အဲ့
အဲ့ဒါကို close cooling system လို့ခေါ်ပါတယ်အင်ဂျင်မှာအပူများနေတဲ့အခါမှာကူးလန့်တွေပြန်ကလာပြီးတော့ pressure ကပ်ရပါကိုတွန်းခွင့်ပြီးတော့ပြင်ပကိုပိုက်ပြော်ကနေတဆင့်တိုင်ကီအသေးတခုတွေကိုရောက်သွားပါတယ်အင်ဂျင်ပြန်အင်းသွားတဲ့အခါမှာလေဟန်တွေပါပြန်ဖွင့်ပေးပြီးတော့တိုင်ကီအသေးလေးကကူးလန့်တွေကတိုင်ကီတွေကိုပြန်ဝင်လာပါတယ်ပုံမှန်ပြပါလိမ့်မယ် open cooling system ဆိုတာကြတော့ကူးလန့်တိုင်ကီအပူတခုမပါတော့ဘူးပေါ်ရှန်ကြနေတဲ့ကူးလန့်တွေအမြဲကြီးပေါ်ကိုကြာတာပဲအခုနောက်ပိုင်းမှာတော့ open cooling system ကိုလုံးဝမသုံးတော့ပါဘူး close နော် close ဝယ်တော့မှာလေနောက်ပြီးတည်ရောက်ပြီအခုကကျွန်တော်ပြောတဲ့ plastic ပုံလေးကဒါပြင်ပမှာနော်ကား engine ရဲ့ပြင်ပမှာပုံလေးရှိတယ်အဲ့ပုံဒါလေးက pressure cap လို့ခေါ်ပါတယ်ဒီ engine ထဲမှာအရန်ပူတဲ့အခါမှာ spring ရှိတယ်သူ့ရဲ့ temperature pressure ကိုကျော်ပစပရင်အဝကျော်နိုင်ရင်ဒီကူးလန့်တွေကဒီပိုက်လေးရနော်ရှန်ထွက်ပြီးတော့ဒီပုံလေးကိုကျသွားတယ်အင်ဂျင်ကိုရက်လိုက်ပြီးအင်ဂျင်အေးသွားပြီးဆိုရင်ဒီတဲမှာဟောဖြစ်သွားပြီးလဲဖေကန်ဖြစ်သွားပြီးတెంပရေချာကျသွားတဲ့အတွက်ဒီဖေကန်ဘားလေးကိုနော်ဒီဘက်မှာဒီရဘားလေးကိုဒီဟောကနော်ဆွဲပြီးတော့ဖွင့်လိုက်သူ့ရဲ့ဖီအားနဲ့ပေါ့နော်လေဟာနဲ့အားနဲ့ဆွဲပြီးတော့ဖွင့်လိုက်တယ်အဲကြောင့်ဒီထည့်ကအရေတွေကိုစုပ်ယူပြီးတော့စလင်ဒါအတည်ရေတက်ကြီးတွေကိုပြန်ထည့်လိုက်တယ်ရေတက်ကြီးမှာဒီကူးလန့်နေရာအမြဲတမ်းပြည့်တယ်ဒါကသူ့ရဲ့အပူချိန်ကအလိုလျောက်လုပ်သွားတာပါဘာမှလူကလုတ်ပေးစရာမလိုလူကလုတ်ပေးရမှာကဒီဥစ္စာမီနီမယ်ထက်နည်းသွားရင်တော့ဒီကူးလန့်အသစ်ထပ်ပြီးတော့ဒီထည့်ကိုအရင်ဖြည့်ပေးရမယ်တခါတလေကျတော့ရေတက်ကြီးထိလိုက်ဖြည့်ရတာရှိတယ်တခါတလေကျတော့ကျွန်တော်တို့ဒီပြန်ပါကရီဆာပါเนาะပလတ်စတစ်ပုံလေးတွေကိုပဲဖြည့်လိုက်ရပါတယ်။အဲဒါဒါလေးကကြတော့ပရက်ရှာကပ်ရဲ့အလုံးလုံးပုံဖြစ်ပါတယ်။သူကနှစ်ခုလုံးနိုင်တယ်။အတွင်းထဲကအဥစားကိုเนาะကျွန်တော်တို့အဝါကျွန်တော်တို့ဒီဘားအနေနဲ့ပြောမယ်ဆိုရင်သူကပရက်ရှာရလီဘားဖြစ်ပါတယ်။ပရက်ရှာကိုသူကเนาะရလီလုပ်ပေးတယ်เนาะပရက်ရှာရလီဘားအနေနဲ့လုပ်တယ်။သူကကြတော့ဘေကန်ဘားအနေနဲ့လုပ်တယ်။လေဟာနဲ့ဘားနဲ့လေဟာနဲ့ဆွဲဆုပ်လိုက်ရင်နော်လေဟာနဲ့ဖြစ်သွားရင်ဒီဘားလေးကအတွက်မဲ့ကိုဖွင့်ပေးလိုက်ပြီးတော့အရေတွေဝင်လာမယ်အဲ့ဒါမျိုးတော့မယ်ပုံအေးအားဆိုရင်အင်ဂျင်မှာအပူများလာတဲ့ခါမှာကူးလန့်တွေပြန်ကားလာပါတယ်ပိုးနေတဲ့ကူးလန့်တွေကိုပရက်ရှာကပ်ကဖောက်ကိုတွန်းခွင့်ပြီးတော့ပြန်အသုံးပြုဖို့တိုင်ကြီးသေးတယ်မှာစုဆောင်ထားပါတယ်ဒီထက်မှာဘီမှာဆိုရင်အင်ဂျင်ပြန်အေးသွားတဲ့ခါမှာလေဟာနဲ့ဘားကပြန်ဖွင့်ပေးပြီးတော့တိုင်ကြီးအသေးလေးကကူးလန့်တွေကိုရေတိုင်ကြီးအတွင်းကိုပြန်ဝင်လာစေပါcooling system part နော် cooling system မှာပါဝင်တဲ့အစိပ်ပိုင်းတွေအကြောင်းဖြစ်ပါတယ်အတိကပါဝင်တဲ့အစိပ်ပိုင်းတွေက water pump water pump ကိုမြန်မာတွေကအခုတခုရေလဲအောင်လို့ခေါ်ပါတယ်ရေပန့်ပေါ့နော်အဲ့ရေပန့်ကတော့ကူးလန့်တွေကို engine နဲ့ကိုဖြတ်ပြီးတော့အစိပ်ပိုင်းတွေကိုနှိပတ်သွားနေအောင် mount တင်ပေးပါတယ်ရေပန့်နဲ့လုပ်လုပ်တယ် radiator hose ရေတန်ကြီးပိုက်ပြော့နော်ပိုက်ပြော့ဆိုရင်လည်းတလက်မကွက်ပိုက်တော့ရှိအဲ့ဒါ engine ကနေရေတန်ကြီးကိုဆက်သွယ်ထားပါတယ်radiator ဆိုတာရေတန်ကြီးဖြစ်ပါတယ် engine ကူးလန့်နေမှာရှိတဲ့အပူတွေကိုလေထဲကိုဆွတ်ထုတ်ဖို့အသုံးပြုပါတယ်ကားတိုင်းရဲ့အသွေးရှည်ဆုံးနေမှာရေတန်ကြီးတက်ထားပြင်ပလေးနဲ့တစ်ရက်ထိတွေ့အောင် fan ဆိုတာကြတော့ပန်ကားလေးဖြစ်ပါတယ်ရေတန်ကြီးကိုဖြတ်ပြီးတော့လေတွေစီးဝင်နိုင်အောင်ဆွဲဆုပ်ပေးပါတယ်ဒီပန်ကားနေပြီးတော့ဆွဲဆုပ်လိုက်တဲ့အခါပြင်ပလေးတူကဒီ radiator ကဒီကိုးချားနေတယ်ကိုလေတွေအမြဲတမ်းဆက်ဆံဝင်လာပန်ကားလေးရဆွဲပြီးတော့လေဆုပ်ယူပေးပါတယ်။ thermostat ဆိုတာကိုယ်ကတော့ပြောတဲ့အတိုင်းအင်ဂျင်ပုံမှန်မောင်းနေရန်လိုအပ်တဲ့အပူချိန်အင်ဂျင် operating temperature ကိုထိန်းသိမ်းထားဖို့အတွက်ကူးလန့်တွေကိုထိန်းသိမ်းထားဖို့အသုံးပြုပါတယ်အသေးစိတ်လာပါလိမ့်မယ်။အင်ဂျင်လည်ပတ်တဲ့အခါမှာရေပန်းကနေကူးလန့်တွေကိုအင်ဂျင်အတွင်းကိုရေလိုင်းတွေအတွင်းလည်ပတ်စေပါတယ်။အင်ဂျင်အေးတဲ့အခါမှာကျတော့ကူးလန့်တွေကို thermostat ကပိတ်ဆို့ထားပြီးတော့အင်ဂျင်တွေကိုပြန်ပြီးတော့လည်ပတ်စီစဉ်စေပါတယ်။အဲ့လိုလုပ်ပေးခြင်းအပြင်အင်ဂျင်မောင်းနှင်တဲ့အပူချိန်ကိုအများဆုံးရောက်စေပါတယ်။အဲကြောင့်အင်ဂျင် operating temperature ကိုအများဆုံးရောက်အောင်ကူညီတာက thermostat ဖြစ်ပါတယ်။အင်ဂျင်မှာသတ်မှတ်ထားတဲ့အပူချိန်ကိုရောက်ရင်တော့ thermostat ကဖွင့်ပေးပြီးတော့ကူးလန့်တွေကိုရေတန်ကြီးဘက်ကိုစီစဉ်စေပါတယ်။ကူးလန့်ကတည်ဆောင်လာတဲ့အပူတွေကိုရေတန်ကြီးကနေဆွတ်ထုတ်ပေးပါတယ်။ဒါကလည်း thermostat ကလည်းအလိုလျောက်လုပ်တာပါ။ဒါ water pump အကြောင်းကိုအရင်ဆုံးပြောပါမယ်။ရင်ပန့်ကိုအင်ဂျင်ကနေမောင်းနှင်ပြီးတော့ impeller ဒါမှမဟုတ် centrifugal pump အမျိုးအစားကိုအသုံးပြုပြီးတော့ကူးလန့်တွေကိုအင်ဂျင်ဘလော့တဲ့အင်ဂျင် cylinder head တွေ intake manifold တွေနဲ့ရေပန့်ပြောင်းတဲ့ရေတန်ကြီးအတွင်းတွေကိုလည်ပတ်နော်
စီစဉ်စေပါတယ်ရေပန့်ကိုနော် grind ချက်ပူတွေကနေပြီးတော့ဘချိုးနဲ့မောင်းနေပါတယ်တချို့ကားတွေမှာကျတော့ spot gun နဲ့ chain joe တွေကိုအသုံးပြုပြီးမောင်းနေတာလည်းရှိပါတယ်များသောအားဖြင့်ဒီလိုအာ rip rip နော် rip bed နော် rip bed လို့ခေါ်တယ်အတူနဲ့မှဒီလိုအဝါလေးတွေပါချိုးထဲမှာအာဒီဘချိုးနဲ့ဒါပူတွေပေါ့နော်အဲ့လိုမျိုးမျိုးအသုံးပြုပါတယ်ဒါဆိုရင်ဒီကောင်ဆိုရင် alternator ဒါဆိုရင်ဝတ်တာပန်ဒီမှာနော် crash ပူလီရဒီမှာကျန်တဲ့နော် air con လောပါတော့ကျန်တဲ့ခေါင်းနော်ကမ်ရှက်လောပါတော့လေပေါ့ဒါဆိုရင်ပူလီနဲ့နော် chain ကိုတော့ spoken နဲ့ chain ကိုတော့နဲ့ပူလီနဲ့ pad ကိုတော့နဲ့နော်ဒါတော့ engine ရဲ့ design ပုံမှာမူတည်ပြီးတော့ mechanical အားတွေတနည်းအားကနေတနည်းပို့ဆောင်ခြင်းဖြစ်ပါတယ်ပန်ကာကျိုးလို့အလိုတကူခေါ်ကြတဲ့အစားပါအဲ့ဒါကို rep pad ကိုနောက်တစ်ခုကကြတော့ရေပန့်မှာပါလာဟိုအသေးသေးပြောတာပါရေပန့်ကိုကျွန်တော်ဖန်ဟက်နော်ဒီဘက်ကနေပြီးတော့ဒီအဝါရှိရပါတော့ပူလီကိုမက်ကနီကယ်ဒီဘက်ကျိုးနဲ့လင်ခံလိုက်ပြီးဆိုရင်ဒီထဲမှာရှိနေတဲ့ impeller လဲပါတယ် impeller inlet from radiator radiator ကနေပြီးတော့ရေတွေဝင်လာတယ်ပြီးရင် outlet နော်အပြင်ဘက်ကနေထွက်သွားပြီးတော့ရေတွေထွက်သွားပြီးတော့ water jacket တွေထဲကိုရောက်သွားမယ်ဒါ impeller ဒီ water pump နေအလုပ်လုပ်ပုံဖြစ်ပါတယ် water pump အကြောင်းကိုအသေးစိတ်ဆက်ပြောထားပါတယ် water pump impeller ဆိုတာကြတော့ရေပန့်အတွင်းမှာ impeller ရှိတယ်ရေ PN နဲ့ရေ CR တွေရရှိဖို့အတွက်ဖိသိမ့်ပေးပါတယ် impeller ကို steady တောင်မှမဟုတ် plus တင်နဲ့ပြည့်လုပ်တာရှိပါတယ် water pump shaft ရေပန့် shaft ချောင်းကကြတော့ lever အားကို hack ကနေ impeller ဆီပို့ပေးပါတယ်ဒီ shaft ချောင်းကိုပြောတာပါ hack ဆိုတာကြဒီပူလီတက်ထားတာကို hack hack ကနေ impeller ကိုရအောင်တော့ဒါ share ဖြစ်ပါတယ် share အကြောင်းကိုဆက်ပြောမယ်ဆိုရင်ဒီမှာသူကဒီပန့်အုံကြီးကเนาะတင်းငိမ့်နေတဲ့အစိမ့်ပန့်ဖြစ်ပါတယ်ဒီ share ကကြတော့လက်ပတ်နေတဲ့အစိမ့်ပန့်ဖြစ်ပါတယ်တင်းငိမ့်နေတဲ့အစိမ့်ပန့်နဲ့လက်ပတ်နေတဲ့အစိမ့်ပန့်ကမှဘေးရရင်နေထားရတယ်စီးနေထားရတယ်ဘေးရရင်ထားရတဲ့အကြောင်းရင်းကသူရဲ့စမှုတိုင်းလက်ပတ်လွှတ်ရှာနိုင်အောင်လို့စီးနေတက်ထားတဲ့အကြောင်းရင်းကရေတွေထွက်မလာအောင်ဒီ share တစ်လျှောက်ရေတွေဆံထွက်မလာအောင်လို့မက်ကနီကယ်စီးတွေမက်ကနီကယ်ပေးရတဲ့နည်းနော်တက်ဆင်ထားပါတယ်။အဆက်ကြည့်ပါမယ်စီးရအဲ့တော့တုံနဲ့ပေးရနေတဲ့အတွက်ဆိုရင် hub ဆိုတာကြတော့ခုနကပူလီတက်ဆင်မှုဖြစ်ပါတယ်။ pan housing ကကြတော့တန်တာမောင်းမောင်းအလူမီနီယံပြုလုပ်ထားတဲ့ပန်းရဲ့အဓိက body ဘိုင်းကို housing လို့ခေါ်ပါတယ်။ဒီ gasket gasket ဆိုတာကြတော့တစ်ခုနဲ့တစ်ခုတက်နော်တက်ဆင်တဲ့အခါမှာကူးလန့်နေယူဆမှုမရှိဘူးအတွက်ကက်ဆက်ကံမီရတက်တာပါကက်ဆက်ကဲအစား RTV စီလာလေးဒါမှမဟုတ် rubber စီတွေအသုံးပြုကြပါတယ်ရေပန့်ကိုများသောအားဖြင့် engine ရဲ့ရှေ့ဘက်မှာတက်ဆင်ပါတယ်တချို့ engine တွေကဘေးလိုက်တက်တာရှိရရှိပါတယ်ပန့် operation အကြောင်းမှာရေပန့်ကဒီမှာခုနပြောတဲ့ hub ကနေပြီးတော့ပူလီရနေလဲမဲ့ဒါ water pump ဖြစ်မယ် radiator နေရေတွေဝင်လာမယ်နော်ရေတွေဝင်လာပြီးတော့ဒီအောက်တကနေပြီးတော့ engine နဲ့ဝင်ထွက်သွားမယ် block တွေเนาะ in to block ဆိုတာ cylinder block ကိုပြောတာပါ cylinder block ကနေပြီးတော့ cylinder head ကိုသွားပြီးတော့နောက်ဆုံးပဲ radiator ဘက်ကိုเนาะဒီမှာ radiator ဘက်ကိုပြန်သွားမယ်အဲ့လိုသွားတဲ့နေရာမှာ thermal stability ခံထားတယ် engine ရဲ့ operating temperature မရောက်သေးဘူးဆိုရင် thermal stress ကဖွင့်မပေးသေးဘူးဒီရေကူးတဲ့နေအေးအေးပေးဖို့အဝါဘက်ကိုမသွားတော့ဘူးဒီထဲမှာပဲပတ်လည်နေengine ကဒီပန်းနဲ့ပဲလည်နေလိမ့်မယ်အပူချိန်တစ်ခုရောက်ပြီဆိုရင်တော့ thermostat ကဖွင့်ပေးလိမ့်မယ် automatic ဖွင့်တာပါဖွင့်ပေးတဲ့အရေးတွေကเนาะ radiator ကိုသွားပြီးတော့အရေးခံပါလိမ့်မယ်အဲဒါကပိုင်ပါလိုင်းဆိုတာရှိသေးတယ် thermostat ပိတ်သွားရင်ပိတ်ပေးထားရင်ပိုင်ပါစလိုင်းနဲ့ engine နဲ့ပြန်ရအောင် electric water pump เนาะလျှက်စင်တဲ့မောင်းနေတဲ့ရေပန်းတွေအကြောင်း DC motor အကြီးတစ်လုံးနဲ့မောင်းထင်ပြီးတော့engine ကုန်းလန့်နေလဲစေဖို့နော်ပေါ်အမီကုန်းလေးဆက်စနေတဲ့အေးခံဖို့အသုံးပြပါတယ်ဒါကနော် electric water pump အမျိုးအစားလေးတချို့ကားတွေမှာရှိတယ်ခုကျွန်တော်တို့ကကျွန်တော်ဒီစားက mechanical နည်းနဲ့လောက်တာကိုကျတော့ mechanical pump နော် mechanical pump လို့ခေါ်ပါတယ် engine ကအားကိုမယူဘဲနဲ့လျှက်စစ်အားယူပြီးတော့ DC motor နဲ့မောင်းတာကိုကျတော့လျှက်စစ် pump လို့ခေါ်ပါတယ်အဲ့ဒါက radiator heater hose ဒါလေးတွေက hose လို့ခေါ်တာကရေပိုက်ပျော်နေတယ်ပါ
များသောအားဖြင့်ကျွန်တော်ဒါမျိုးသုံးပါတယ် wind dry gland လို့ခေါ်တဲ့စကူလေးနဲ့ကျဲလာရင်သူရဲ့အရစ်ကလေးတွေနော်ဒီထဲမှာဝင်းကေရဝင်းသွားလေးပါတယ်ဟိုဟောဝင်းစရာကကြတော့ဒီတန်ချောင်းလေးမှာအရစ်ကလေးတွေနော်အရစ်ကလေးတွေပါတယ်အဲလှဲလိုက်ပြီဆိုရင်အဲအရစ်ကလေးနဲ့ဒီအထစ်ကလေးတွေထစ်ထစ်ပြီးတော့ကျက်သွားတာအဲဒါကကြတော့ဟူကလန်ပလေးယာဒါကကြဝါယာတိုက်လို့ခေါ်တယ်ဒါကကြတော့ဘန်နက်တိုက်ကလန်လို့လည်းအကောင်ဆုံးကအများဆုံးသုံးတာကတော့နော်wind dry gland เนาะဒီကောင်ကိုသုံးပါလေ radiator ရေတန်ကြီးအကြောင်းကိုအသေးစိတ်လောက်ရေတန်ကြီးမှာဆိုရင်ကူးလန့်နေရတဲ့ဆောင်လာတဲ့အပူတွေကိုရေထဲကိုစွန့်ထုတ်ပေးဖို့ဖြစ်ပါတယ်ရေတန်ကြီးကိုအင်ဂျင်ရဲ့အရှိဆုံးပိုင်းမှာတက်ဆင်ပါတယ်ဒါ o-ring gasket လို့ခေါ်တယ်ဒါ o ပုံစံလောက်ထားတဲ့ o-ring gasket တန်အင်လက်เนาะ peacock เนาะ peacock ဆိုတာတကယ်လို့ဒီဒီဓာတ်ရရေတွေအကောင်လုံးထုတ်ချင်တဲ့အခါမျိုးတွေပါเนาะလိုအပ်လို့ပြင်ချင်လို့သုံးတဲ့အခါမှာဒါမှမဟုတ်ဒီရေဒီယေတာရေတွေလဲတဲ့အခါမျိုးပါเนาะကူးလန့်နေမကောင်းတော့လို့လဲတဲ့အခါမျိုးဒီကနေပေါက်ချလိုက်အကောင်လုံးထွက်သွားမယ်ပြီးရင်ဒီကနေပြန်ဖီလာနက်ဆိုတာဒီကနေပြန်ဖြည့်ရမှာမယ်ရေဒီယေတာကတ်ဆိုတာခုနကပြောတဲ့ပရက်ရှာကတ်ဖြစ်ပါဒါရေဒီယေတာကိုဆိုတာကျတော့ဒီစားလဲနောက်ပိုင်းမှာအသေးစိတ်ထပ်လာအောင်မယ်ဒီကိုလေးတွေကအပေါ်အောင်သွားတာရှိတယ်ဖေးထိတ်သွားတာရှိတယ်အခုဒီပုံစံပြတာဒါရေသွားလို့ရတဲ့မြောင်းလေးတွေအဖေးထိတ်လောက်တာပါတယ်နောက်တစ်ခါကျတော့ transmission cooler 1เนาะ point cooler စာနဲ့အသေးစိတ်ဆက်ပြောပါမယ်ကျွန်တော်ဒီပုံနဲ့ပြောတာနဲ့စာနဲ့ပြောတာနဲ့နှစ်ခါထပ်နေအချိန်ပိုကုန်ပါစေအသေးစိတ်ထပ်ပြောပါဦးနော်ရေတန်ကြီးမှာဆိုရင်အဓိကအစိပ်ပိုင်း6ခုပါရှိပါတယ်နည်းလေး6ဒီ6ခုပါဆောက်က radiator core ဆိုတာကြတော့ရေတန်ကြီးရဲ့အလယ်ပိုင်းမှာရှိတဲ့ရေမြောင်းလေးတွေအပူစွန့်ထုတ်တဲ့တံပြားလေးတွေဖြစ်ပြီးခဲခင်ရေနဲ့တည်ချပြုလုပ်ထားတဲ့ပြည့်တဲ့ပြည့်စင်လွယ်တဲ့အပိုင်းဖြစ်ပါတယ်။ပူနေတဲ့ကူးလန့်တွေကိုရေတန်ကြီးရဲ့ core တွေမှာရေမြောင်းတွေအတွက်စီစဉ်စေပြီးတော့ဖြည့်စင်းနေတဲ့လေအားနဲ့အပူတွေကိုတည်ဆောင်သွားစေပါတယ်။နောက်တစ်ခု radiator tank ရေတန်ကြီးတန့်ရဲ့ပေးမှာသတ္ထုသားသမောင်ပလတ်စတင်နဲ့ပြုလုပ်ထားပြီးတော့radiator ကိုကရေမြောင်းနေနဲ့အသေးချာတက်ဆင်ရပါတယ်ကူးလန့်နေအဝင်အထွက်လုပ်နိုင်ဖို့အတွက်ဖစ်တင်တွေကိုတက်ဆင်ထားပါတယ်တချို့ကားတွေမှာဆိုရင် transmission wire ကိုလာကိုရေတိုင်ကြီးနားမှာထည့်သွင်းတည်ဆောက်ထားပါတယ် transmission wire ဆိုတာကကျွန်တော်တို့ auto gear ဘောက်ကိုပြောပါတယ် auto gear ဘောက်က gear တွေကအများနဲ့လဲနေရတဲ့အတွက်အထက်မှာ transmission wire ကပူလာပါတယ်အဲဒါကြောင့်အဲဒါကိုအပူကိုရှော့ချဖို့အတွက်အဲ transmission wind cooler ဆိုတာ wind cooler ဆိုတာဆီကိုချောဆီကိုအေးပေးတဲ့ပစ္စည်းပေါ့ wind cooler အဲ့ဒါကိုဒီရှေ့ရရေတန်ကြီးနားမှာထည့်သွင်းတည်ဆောက်တာကိုပြောတာပါ radiator filler net ဆိုတာကြရေတန်ကြီးကိုကူးလန့်ဖြည့်ဖို့အတွက်ကူးလန့်နဲ့ရေစုမှတ်ရအောင်ရေတန်ကြီးပြင်မကိုထုံနိုင်ဖို့အတွက် pressure gauge ကိုเนาะတက်ဆင်တည်ဆောက်ရပါတယ်သေချာဒီဇိုင်းထုတ်ထားတဲ့ဥစ္စာဖြစ်ပါတယ်အဲ့ဒီ gauge လေးဖြောက်သွားရင်အခြားเนาะလုံးချင်တိုင်းတခုခုနဲ့ပိတ်ဆို့ပြီးမှလို့မရပါဘူး။သူကသူ့ဒီဇိုင်းနဲ့သူတိတိကျကျလက်ထားလာမှာသူလည်းမပါမရှိမဖြစ်ပစ္စည်းတခုမျိုးဖြစ်ပါတယ်။အဲ့ဒါကို pressure cut လို့ခေါ်တယ်။ radiator filler နဲ့ကနေရှန်ကျလာတဲ့ကူးလန့်တွေကိုရေတန်ကြီးအသေးနဲ့ဆူဆောင်းထားပါတယ်။ transmission wire cooler ဆိုတာကြ auto car တွေမှာ transmission ဒါမှမဟုတ် transfer transmission ဆိုတာကြတော့နောက်ရပိန်တွေမှာ transmission လို့ခေါ်တယ်။ရှေ့ရပိန်တွေတော့ transfer လို့ခေါ်ပါတယ်။အဲ့ဒီ transfer တွေမှာကြတော့ချောစီတွေကိုအေးခံနိုင်ဖို့အတွက်ရေတန်ကြီးအတွက်မှာထည့်သွင်းတည်ဆောက်ပါတယ်။ radiator နောက်ပက်ကော့ဆိုတာကြတော့ရေတန်ကြီးအောက်မှာကူးလန့်နေရေတန်ကြီးရန်ရေတန်ကြီးကနေထုတ်နိုင်ဖို့အတွက်တက်ဆင်ပါတယ် twin point လေး။ radiator cut ဆိုတာခုနပြောတဲ့ pressure cut လို့ခေါ်ပါတယ်။ကူးလန့်နေရေစုမှတ်ရရေစုတာမျိုးမဖြစ်ဖို့အတွက်နောက်ဖီယာကိုရှော့ချဖို့အတွက်ထည့်သွင်းတည်ဆောက်ပါတယ်။ radiator tight ရေတန်ကြီးအမျိုးအစားနှစ်မျိုးရှိပါတယ် crow flow နဲ့ down flow လို့ခေါ်ပါတယ်ဒါကကြတော့ down flow အပေါ်အောက်သွားတာပါဒါကကြတော့ crow flow ပေးတိုက်သွားတာဒီနှစ်မျိုးရှိပါတယ်နောက် down flow ဆိုတာကြတော့ရေတန်ကြီးနောက် down flow ရေတန်ကြီးအမျိုးအစားဖြစ်ပြီးတော့ကိုကျူတွေကိုအပေါ်အောက်ပြုလုပ်ထားပါတယ် crow flow ကြတော့ကိုကျူတွေကိုရေပင်ကြီးရဲ့အတိုင်းပေးတိုက်ပြုလုပ်ထားပါတယ် crow flow ရေတန်ကြီးအမျိုးအစားတွေကိုကြတော့နောက်ဆုံးပေါ်မော်ဒယ်မြင့်ကားတွေမှာတက်ဆင်ထားပါတယ်ဒါတွေကခုနပြောတဲ့ transmission wire cooler ဖြစ်ပါတယ် transmission wire cooler ကို auto car တွေမှာခုနစတယ်ပါပဲထည့်သွင်းတင်ဆောက်ပါတယ်ဒါက auto gear ပေါ့
ော်ပိုင်လန်လေးနဲ့လာပြီးတော့အပေါ်အောက်ကနေဝင်နော်အောက်ကနေဝင်ပြီးအပေါ်နေအေးတဲ့ကူအောင်စီတွေကအပေါ်နေပြန်ထွက်သွားနော်အော်တိုမက်အော်တိုမက်နော်အော်တိုအော်တိုမက်တစ်ထရန်စမစ်ရှင်ပါနော်ပရက်ရှာကတ်အကြောင်းအသေးသေးပြောပါတယ်အင်တန်ကြီးရဲ့ဖုန်းကိုပရက်ရှာကတ်လို့ခေါ်ပြီးကုလန့်နေရေစုံမရောင်ရေစုံတိုင်းဘုံမဖြစ်အောင်ပြင်အောင်ရှော့ချပေးပါတယ်။ဒါလည်းပရက်ရှာကတ်။အဲဒီကရေဒီယေတာကတ်ပေကံပါနော်ပေကံပါလေးကဒါလေးပါ။ဒီပါလေးကထဲထဲမှာလေဟာနဲ့ဖြစ်သွားတဲ့အချိန်မှာဒီအဝါကိုဒီအပြင်မှာဆုတ်ထားတဲ့ကုလန့်နေဆုတ်ထားတဲ့ပလတ်စတစ်ပုံတွေကနေပြီးတော့ဒီတားလေးတရားလေးရယ်ပြီးတော့အထည်တွေဝင်လာပါလိမ့်မယ်။ Sorry ကုလန့်နေဝင်လာပါဒါတွေကပရက်ရှာကတ်အကြောင်းအသေးစိတ်ပြောထားတာပေါ့ကူလီစနစ်ဖန်နော်ပန်ကာအကြောင်းပါပန်ကာကိုလေတွေကိုရေတန်ကြီးစီကိုဖြတ်ပြီးတော့တိုက်ခတ်စီဖို့အတွက်တက်ဆင်ရပါတယ်ကာရက်ထားရင်တော့ရေတန်ကြီးကိုလေတွေဖြတ်စီနိုင်ဖို့ပန်ကာတတ်ရပါတယ်ကာရက်ထားတယ်ဆိုရင်လေနဲ့ကာရှေ့ဝတ်တိုးတဲ့အတွက်တနည်းအားလဲမှာရေရနေ stationary engine တော့ပေါ့တနည်းအားလဲမှာမောင်းနေသလိုဖြစ်နေရကာရက်ထားတဲ့အတွက်အားကြောင့်ပန်ကာလုံးနေပန်ကာနေပြီးတော့လေကိုဆွဲယူလေငိမ့်နေရင်သူကဟီထရန်စဖာမကောင်းဘူးနော်ဆွဲဆော်လိုက်တဲ့အချိန်ကျမှလေတွေအခုလိုဝင်လာပြီးတော့လေတွေဝင်လာပြီးတော့အပူကိုဆွဲယူသွားမယ်ပန်ကာဝင်အင်ဂျင်ကနေဘက်ကျိုးနဲ့မောင်းနေတယ်ဒါမှမဟုတ်လေစပန်ကအသုံးပြုခြင်းဆိုပြီးနှစ်မျိုးရှိပါတယ်အင်ဂျင်ပါဝါဖန်အင်ဂျင်ကနေဘက်ကျိုးနဲ့မောင်းနေတဲ့ပန်ကာကိုအခြားရေပတ်ပူလီတွေလိုပဲဘက်ကျိုးနဲ့ချိန်ပါရတယ်ဆိုတာနောက်တစ်ခါ flap fan ဆိုတာကြ engine လိုအပ်ချက်ပေါ်မှာမူတည်ပြီးတော့ဘန်ကာဒလက်တွေကိုအမျိုးမျိုးပြောင်းလဲပေးတဲ့ဘန်ကာမျိုးဖြစ်ပါလေဒါနေပညာမြင်တာ။နောက် flowway coupling fan class ဆိုတာကြ flap fan လိုပဲ engine လိုအပ်ချက်ပေါ်မှာမူတည်ပြီးတော့ဘန်ကာကိုလေပတ်စေပါလေ။ flowway coupling fan class ဆိုတာကြ engine အနည်းလည်နေချိန်မှာစိတ်ချက်ချိတ်ဆက်လေပတ်နေစေပြီးတော့သတ်မှတ်ထားတဲ့ engine အမြန်နှုတ်တဲ့ပုံရင်ဘန်ကာဒလက်တွေကခွာပေးပြီးတော့အင်ဂျင်အားကိုဆက်ဖြတ်ပေးပါတယ်မလိုအပ်ဘဲနဲ့အင်ဂျင်ကအားကိုအသုံးမပြုစေခြင်းဖြစ်ပါတယ်။ thermostatic fan class ဆိုတာကအပူချိန်နဲ့အလုပ်လုပ်တာဖြစ်ပါတယ်။ဒါက fluid coupling class လို့ပဲလိုအပ်တဲ့အချိန်မှာပန်ကားလဲတယ်မလိုအပ်ရင်ပန်ကားမလဲတော့အဲ့ဒါကိုပြောတာပါ။ electric cooling fan လည်းအလိုပါပဲလိုအပ်တဲ့အချိန်မှာထားလင်းနေအောင်ဒီဇိုင်းထုတ်ထားတာပါ။လေဆင်ပန်ကားမှာဆိုရင်လေဆင်မော်တာပါတယ်အနည်းလေးကမော်တာလေးပါအဲ့ဒီမှာဒီမှာ K ဖတ်တဲ့ဒါ test form မှာရှိမယ်ဒါကဟီတန်ကြီးဒါပန်ကအဲ့ချိန်မှာဆိုရင်သူရဲ့ဟိုဘောမမူတည်ပြီးတော့ဒီမှာဆိုရင် battery ကနော်ဒီပန်ကကိုအလုံးမလုပ်သေးဘူးဒီမှာ thermo fan switch လေးက open ဖြစ်နေတော့ပန်ကမလဲသေးဘူးအဲ့မှာ thermo switch close ဖြစ်လိုက်တဲ့အချိန်မှာ layer sip balan တစ်ပတ်ပြေးသွားပြီအဲ့ဆိုပန်ကလဲသွားပြီးတော့လေးကိုဆွဲယူလိုက်တယ်ဒီမှာလေးအလုံးမလုပ်သေးဘူးပုံပြီးမှာပုံပြီးမှာကျတော့ air flow through เนาะ radiator เนาะ heat tank ကိုဖြတ်ပြီးတော့လေတွေစီးသွားပါပြီ။ဘာဖြစ်လို့လဲဆိုတော့ဒီ temperature gauge မှာကြည့်လိုက်တဲ့အချိန်မှာ normal operating temperature ကိုရောက်သွားတဲ့အတွက်ပန်ကစားလဲပါတယ်။တကယ်လို့အဝံပြည့်တဲ့အချိန်မှာပန်ကမလဲပါဘူး။ဒါဆွမ်းရည်ချွေတာတဲ့စနစ်ဖြစ်ပါတယ်။ electric engine fan เนาะ fan circuit thermostat coolant ရဲ့ temperature ကိုတိုင်တာပြီးတော့လေစပန်ကအဖွင့်အပိတ်ကိုလုပ်ပေးပါတယ်နောက်ဆုံးကားလေးမှာဆိုရင်ကူးလန့်ရအပူချိန်စင်ဆာတွေဖြူစ်ရလေးတွေကားရကားကွန်ပျူတာတွေအသုံးပြုပြီးအောင်မောင်းနေပါတယ်ကားကွန်ပျူတာအောင်ထိန်းချုပ်တာအင်ဂျင်အေးနေတဲ့အချိန်မှာနောက်သူ့ရဒီဖန်ရလေးကိုဆက်မပေးဘဲနဲ့ဖွင့်ပေးထားတယ်လေစစ်မရသေးတာကြောင့်ပန်ကမလဲပါဘူးအင်ဂျင်ပူလာတဲ့အခါမှာစင်ဆာအပူနဲ့လေစစ်ခုခံမှုပြောင်းလဲသွားပြီတော့ကားကွန်ပျူတာရလေးကိုချိတ်ဆက်ပြီးတော့ပန်ကာကိုလေ့စင်ပေးတယ်လေ့စင်ပလန်ကိုတစ်ပတ်ပြည့်စင်ပြီးတော့ပန်ကာကိုထားပြီးတော့လေ့စင်ပါတယ်ဒါ circuit အကြောင်းပါအသေးစိတ်ဝါယာရင်းဒိုင်ယာဂရမ်ကိုပြထားတာပါ radiator strong နော် radiator strong ဆိုတာပန်ကာဆွဲယူတဲ့လေတွေကဒီရေတန်းကြီးအတိုင်းဖြတ်တန်းသွားဖို့အတွက်နော်ကုညီပါတယ်အဲ့ဒီ strong တက်ဖို့ဆိုရင်ပန်ကာနဲ့ရေတန်းကြီးချာမှာလေတွေပြန်ပြီးတော့လဲတာကြောင့်အပူလွန်ကဲတာမျိုးတွေဖြစ်တတ်ပါတယ်ဒါလေကားလေးတက်တာကိုပြောတာပါတာမိုစတက်နော်ခုနပြောတဲ့တာမိုစတက်ပါတာမိုစတက်ကကြတော့အင်ဂျင်အပူချင်းပေါ်မှာမူတည်ပြီးတော့ပြန်လာကျုံလာတယ်နော်ကူးလန့်တွေကိုရေတန်ကြီးဘက်ကိုသွားအောင်မသွားအောင်လှုပ်ဆောင်ပေးဖို့တက်ဆင်ထားခြင်းဖြစ်ပါတယ်
အင်ဂျင်အေးနေတဲ့အချိန်မှာကူးလန့်တွေကရေတန်ကီဘက်ကိုမသွားနိုင်အောင်ပိတ်ဆို့ထားပြီးရောအင်ဂျင်ပူလာရင်တော့ကူးလန့်တွေရေတန်ကီဘက်ကိုဖွင့်ပေးပါတယ်။သာမိုစတက်ကိုပုံမှန်အားဖြင့်အင်ဂျင်နဲ့အပေါ်ရေပိုက်ပြောင်းချမှာတက်ဆင်ပါတယ်။သာမိုစတက်ကိုအင်ဂျင်ကနေကူးလန့်အဝင်လိုင်းဖြစ်ဖြစ်အထွက်လိုင်းဖြစ်ဖြစ်တက်ဆင်နိုင်ပါတယ်။သာမိုစတက်အတွက်မှာဖျောင်းပါပါတယ်။အဲဖျောင်းကသာမိုစတက်ကပူလာရင်ဖျောင်းတွေပြန်ကားလာပြီးရောဘားကိုတွန်းဖွင့်ပေးနော်တွန်းဖွင့်ပြီးရောရေတွေကိုဖြတ်တန်းစီစဉ်စေပါလေ။ကူးလန့်တွေကိုဖြတ်တန်းစေပါလေ။ဒါလေးပေါ့နော်။သူ့အလုပ်လုပ်တာလေ။ဒါကူးလန့် from engine ။အခုဆိုရင်ပိတ်နေတယ်။ပိတ်နေတဲ့ engine ကနော် thermostat ကပိတ်ထားတဲ့ engine ရဲ့အဝါလေးကူးလန့်နဲ့အေးနေတယ်။ပူလာတဲ့အခါမှာသူ့ရဲ့ဖျောင်းကတွန်းဖွင့်လိုက်တယ်နော်။တွန်းဖွင့်လိုက်တာဒီနေရာလေးမှာ။ဒီနေရာလေးမှာပွင့်ထားတာ။အဲ့မှာအပေါ်ဘက်ကိုဘောဘက်ကိုတွန်းဖွင့်လိုက်တယ်ကိုဒီအမဲရောင်လေးတွေကဒါဖျောင်းလေးတွေဒီဖျောင်းလေးတွေနဲ့ဒီကူးနန်းလေးတွေတွေ့နေပြီတွေ့နေတဲ့အချိန်မှာရေကအေးနေတဲ့အတွက်ဒီဖျောင်းကိုမပူပါဟိုဒီဘောက်ကိုတွန်းမဖွင့်သေးဘူးဒီဖျောင်းကလည်းတွန်းမပေးသေးဘူးအဲ့တော့ဘိုင်ပတ်လိုင်းရနေအင်ဂျင်လေးကိုပြန်လည်နေပြီဒီအချိန်နေရောက်တဲ့အခါကျတော့ဒီအချိန်နေရောက်တဲ့အခါကျတော့ဖျောင်းနေနော်ဟော့ကူးနန်းလာတာကိုကူးနန်းလာတာမလို့ဒါပိတ်ပေးထားတယ်ဘိုင်ပတ်လာဒီရေဒီယေတာဘက်ကိုကူးလန့်နေမသွားနိုင်အောင်ဒီနေရာမှာသာမိုစတက်ကနေပိတ်ပေးထားတယ်ဒီအချိန်နေရောက်တဲ့ခါမှာကျတော့ဟော့ကူးလန့်နေလာတဲ့ခါမှာတွန်းဖွင့်ပေးလိုက်တယ်အဲကြောင့်ဒီကူးလန့်နေရရေဒီယေတာဘက်ကိုသွားတယ်နော်ရေသွားပြီးအေးခံတယ်အဲ့ဒါကသာမိုစတက်ရဲ့အလုပ်လုပ်ပုံဖြစ်ပါတယ်သာမိုစတက်ရဲ့အလုပ်လုပ်ပုံက82 degree C နဲ့91 degree C degree C ကြားမှာအလုပ်လုပ်ပါ82 degree C ထက်နည်းနေသေးတယ်ဆိုရင်သူဖွင့်မပေးသေးဘူးဒီမှာကြည့်ပါဒီမှာ water pan ကရေတွေလှည့်ပေးနေတယ် thermostat ကဒီမှာပိတ်ပေးထားတဲ့ချိန်မှာဆိုရင်ရေတွေက engine ထဲကိုပြန်သွားရတယ်ဒီတော့ဒီဘက်မှာပဲလဲနေမယ်တော့ဒီဟောမှာဆိုရင် thermostat ဖွင့်ပေးလိုက်တဲ့အခါကျမှဒီရေအစိမ်းရောင်တွေကနော် radiator ဘက်ကိုသွားမယ်အချိန်မှာဒီသာမိုစတက်အလုံးလုံးမှာရေကူးလန့်နေလာမှာပန်ကားလည်းထားလဲပါဒါလျှက်ဆက်ပန်ကားထားလဲဒီမှာကူးလန့်နေမလာဘူးပန်ကားလည်းမလဲဒီမှာကူးလန့်နေလာပြီပန်ကားလည်းလဲအန္တာအရန်ကိုခြွေတာစိုင်းခြွေတာလည်းဖြစ်ပါမလိုရင်မတော်ဘူးเนาะနောက်ပိုင်းထုတ်တဲ့ဒီဇိုင်းတွေကအဲ့လိုဖြစ်သွားပါတယ်ကားမှာမလိုအပ်ဘဲနဲ့ waste ဖြစ်နေမဲ့ energy မျိုးတွေကိုเนาะဖြုတ်နေတဲ့လိုမျိုးဖြုတ်ပြီးတည်ဆောက်ပါတယ်လို့အဓိကကားကွန်ပျူတာကိုတော့ထည့်သွင်းတည်ဆောက်တာအကြောင်းတိတိကျကျအလုပ်လုပ်နိုင်သွားတာကားကွန်ပျူတာထိန်းချုပ်တာဒါဘိုင်ပတ်စလိုက်ပြောတာပါဘိုင်ပတ်စလိုက်ကနေပြီးတော့တော့သူရဲ့ဒီအဝါကနေသာမိုစတက်ကနေပိတ်ထားရင်ဘိုင်ပတ်စလိုက်ကနေအင်ဂျင်တွေကိုပြန်သွားတာပြောတာပါဒါကကြတော့ကူလီစနစ်အင်စထရူမန်တေးရှင်းနော်အင်စထရူမန်တေးရှင်းဆိုတဲ့စကားလုံးကအဲ့တိုင်းတာတဲ့ key လေးတွေနော် card desk ပုံမှာပြထားတာလေးတွေက instrumentation လေးတွေလို့ခေါ်ပါတယ်ပုံမှန်ရိုးရိုးကားတိုင်းမှာဒီ desk နဲ့လည်းဒါလေးပါပါတယ် C နဲ့ H နဲ့နော် H ကိုရောက်သွားမယ်ဆိုရင်တော့ engine အရင်ပို့ overheat ဖြစ်ပြီးဆိုတော့ပြပါ C မှာလည်းထားလို့မရဘူး engine A နဲ့လည်းမရသူရဲ့ဥစ္စာကဒီကြားထဲမှာ operating temperature တစ်ခုခုမှာရှိနေရပါမယ်အဲ့ဒါကိုကျတော့ engine temperature K လို့ခေါ်တယ်ဒါလေးကကျတော့temperature warning light လို့ခေါ်ပါတယ်။ဒီ warning light လေးမင်းလင်းလာရင်တော့ engine ကားကိုချက်ချင်းရရပါလိမ့်မယ်။မရရင်တော့ကား engine ပြတ်စီသွားပါလိမ့်မယ်။ဒါလည်း warning light လေးပါ။အားလေးရ။ temperature warning light လို့ခေါ်ပါ။အဲဒီ warning light လေးဘယ်လိုမင်းလင်းလဲဆိုတာကိုဒီမှာအသေးစိတ်တရားကလန်လေးနဲ့ပြပါရစေ။ engine အပူချိန်သတိပေးမင်းလင်းနေတာကားမောင်းသူရဲ့engine အပူချိန်လွန်ကဲနေပြီဆိုတာကိုသတိပေးပါရစေ။ကားမောင်းကူးလန့်နေပူလာပြီဆိုရင်အင်ဂျင်ဘလောင်းနာတမ်ပရေချာစင်တီယူနစ်ကလောက်ကိုဆက်ပေးပါတယ်။ AC ပတ်လန့်ပြရတာကြောင့် 1 mm လင်းလာတာဒီ 1 mm ။အပေါ်မှာသင်္ကေတလေးကဘလိုပဲထပ်ထားအောက်ကမီလုံးလေးပဲရှိတာပါ။ဒါသူ့ဒီဇိုင်းကဒီအောက်မှာမီလုံးလေးပဲရှိတာ။မီလုံးလေးလင်းလာရင်ဒီကောင်ကသူ့ဒီကဒီပုံလေးမြင်သွားမယ်။အဲ့ဒါ။ကျန်တဲ့ဥစ္စာတွေလည်းအလိုပဲနော်။ကတ်တက်စ်ပုံမှာပါတဲ့ဟာတွေကောင်းကောင်းကအပေါ်မှာ icon လေးတွေအစော်ကြီးတွေရှိပြီးသားအောက်မှာမီလုံးရှိတယ်။မီလုံးလေးရဲ့ဒီ icon လေးလင်းသွားမယ်နော်အဲ့ဒါအဝါလေးလေးအခုရလို့ပဲအောက်မှာမီလုံးလေးလင်းရင်အပေါ်ကသူ့ရဲ့တင်ကြတာလေးလင်းသွားမယ်အဲ့ဒါပါအဲဆိုရင်သူက
desktop မှာသူကအားလေးလင်းသွားရင်ဟိုကဒီဒီအရန်ပူနေပြီဆိုတော့ပြတယ် water damage စနေ unit ကနေဆက်ပေးတယ်အားလေးလင်းသွားရင်တကားကိုချက်ချင်းရပ်ပြီးဆက်ဆက်ရပြုတ်ပြင် engine temperature case ဆိုတာကျတော့ engine ရဲ့တိကျရဲ့အပူချိန်ကိုပြပေးနေပါတယ် variable resistor စနေ unit ဟိုလိုပဲပေါ့နော်ပေးခဲ့တဲ့ module တွေမှာသင်ခဲ့သလိုပဲဒီ C တန်ကီထဲမှာ C ရှိမရှိကိုသူက variable resistor နဲ့အသုံးပြုပါတယ်ခုလည်းလိုပဲ variable resistor စနေ unit ကနေပြီးတော့ K ကိုဆက်ထားပြီးတော့ကူးလိုက်ရအပူချိန်ကိုဆက်တိုက်ပြပေးတယ်အေးသွားရင်အေးနဲ့ပူလိုက်ရင်ပူဆက်တိုက်ပြတယ် engine A နဲ့အချိန်မှာ K စနေ unit ကလျှက်စစ်ခုခံမှုမြင်မာပြီးတော့လျှက်စစ်ကားနဲ့သိပ်ပစီနိုင်မယ်နဲ့ K မှာ engine A နဲ့လောဖန်နိုင်ပါတယ်သူကသူကလည်းနော်ခုနကကျွန်တော်ပြောပြသမျှတော်တော်အများစုကအားလုံးက automatic လုပ်လုပ်သွားတာရှိပါပဲ။ဘာမှနော်လူကဘာမှလုပ်ပေးနေစရာမလိုဘူး။သူကသူ thermostat ဖွင့်တာပိတ်တာသူကသူလုပ်တယ်။ပန်းကောင်ဖွင့်တာပိတ်တာသူကသူလုပ်တယ်။ခုလည်းအဲ့လိုပဲ engine ရဲ့ gear play ကတိတိကျကျအကောင်လုံးကအဲ့လိုလေးအောင်လုပ်ထားတာပါ။ဒါကြောင့်လျှက်စစ်နော်ခုခံမှုနဲ့နော် electrical resistance ကနေယူပြီးတော့သူ့ရဲ့ variable resistor တွေသုံးပြီးတော့သူရဲ့ကိလေးမှာတိတိကျကျပြခိုင်းတာဖြစ်ပါတယ်။အင်ဂျင်အပူချိန်မြင့်တက်လာမယ်ဆိုလျှက်စစ်ကားတွေများလာပြီးတော့ကိအချောင်းတွေကညာဘက်ကိုတိုးပြပြီးတော့အင်ဂျင်ပူတယ်ဆိုတော့ကားတက်စ်ဖုန်းမှာဖတ်နိုင်ပါတယ်။ဒါကအပေါ်ပိုင်းပြီးသွားပြီ။နောက်က 47.6 ဆိုတာ anti freeze ။ anti freeze ဆိုတာပုံမှန်အားဖြင့် Italian line code Italian client go ဆိုတဲ့ဒီ chemical နဲ့ရေနဲ့ရောထားတာကုလန်ဖြစ်ပါတယ် anti freeze လက်ဆောင်ချက်တွေအများကြီးရှိပါတယ်ရေခဲတာကိုလည်းကာကွယ်ပေးတယ်တန်ကြီးတက်ခြင်းကိုလည်းကာကွယ်ပေးတယ်ရေပန့်ကိုချောစီအဖြစ်လက်ဆောင်ပေးပါတယ် engine AC ခြင်းနဲ့ကုလီဖြစ်စေခြင်းနဲ့လက်ဆောင်ပေးပါတယ် prepare winter freeze at anti freeze ကဒါအေးတဲ့နိုင်ငံတွေမှာပါအလွန်အေးတဲ့ရာသီဥတွေတွေမှာအေးတဲ့နိုင်ငံတွေမှာဆိုရင်အဲ့ဒီ engine တွေကကုလန်နဲ့အေးခဲမသွားအောင် anti freeze ကကာကွယ်ပေးပါတယ်ကုလန်နဲ့အေးခဲနေတဲ့အခါမှာ engine A base စနစ်နဲ့ engine ကိုပျက်စီးစေပါတယ် prevent rust and corrosion anti freeze က A base စနစ်ရဲ့တန်ကြီးတက်ခြင်းတွေကိုကာကွယ်ပေးနိုင်ပါတယ်ရာသီဥတုပူပေမဲ့ anti freeze ကိုထည့်သွင်းပြီးတော့တန်ကြီးတက်တာကာကွယ်ဖို့ထည့်သွင်းအသုံးပြုနိုင်ပါတယ် lubricant the water pump anti freeze ကရေပန်းတဲ့ thermostat တွေကိုချောစီအဖြစ်လုပ်ဆောင်ပေးပါတယ်ဒီပိုင်းရဲ့စီးတွေပဲရတဲ့နေကိုတက်တန်းရှိစေပါတယ်။ thermostat ကိုပွန်ဆောင်မှုတန်ကြီးတက်မှုတွေအကောက်ပဲပေးပါတယ်။ cold the engine anti freeze ကရေထပ်ပို့ပြီးတော့ကောင်းပြီးတော့ engine ပို့ပြီးတော့အေးစေပါတယ်။အလွန်ပူတဲ့ရာသီဥတွေမှာ anti freeze ကအပူလွန်ကဲမှုမရှိအောင်ကောက်ွယ်ပေးပါတယ်။တကယ်တော့ boiling point ကိုလည်းသူကမြင့်တင်ပေးတယ်။ထားပါတော့ရေအတိုင်းထားမယ်ဆိုရင်100ဒီဂရီ C မှာရေတွေစုမယ်။anti freeze နဲ့ထည့်ထားရင်သူက100ဒီဂရီမှာတောင်းရေမစုပ်သေးပါဘူး anti freeze water mixture ဘလောက်ရောရမလဲ anti freeze နဲ့ရေကို50-50ရောပေးရမယ်အခုနောက်ပြောတဲ့ ethylene glycol ဟိုကြတော့50ရာခိုင်နှုန်းရေက50ရာခိုင်နှုန်းရောပေးရပါတယ်တချို့မှာကြတော့ရောပြီးသားလို့ရေးထားပါတယ်နောက်သူရဲ့စရောင်းကြတယ်ဟာဒီ anti freeze မှာဆိုရင်ရေနဲ့ဒီ chemical နဲ့နော်ရောထားပြီးသားလို့ပြောထားပါတယ်ရောထားပြီးသားဆိုထည့်ရစရမလိုတော့ဘူးဒါလိုက်နော်ရေရေတန်ခီတဲ့ကိုထည့်ရုံပါပဲဒါလေးကသူရဲ့ anti freeze ပါဝင်မှုနော် 10% ပဲ 10% ပဲပါတယ်ဆိုရင်ဒီမှာရေအဟွာမှာရေခဲပြီဒီလောက်ဆိုရင်ရေခဲသွားအမှန်ရိုးရိုးရေဆိုရင်လုံးဝ 0% ပေါ့နော် anti freeze 0% ဆိုရေတင်းတန်ဆိုရင် 0 ဒီဂရီမှာရေခဲသွားပြီရိုးရိုးရေအတိုင်းပဲ10% မဲ့ anti freeze ထည့်တယ်ကျန်တဲ့ 90% ရေဆိုရင်နော် -5 degree လောက်မှရေခဲသွားတယ် 20% anti freeze ထည့်တယ်ရေက 80% ထည့်တယ်ဆိုရင် -9 လောက်မှရေခဲသွားတယ်အဲ့လို50-50ဆိုရင်ဒီမှာ50ထည့်လိုက် anti freeze 50ထည့်တယ်ဆိုရင် -38 degree လောက်ကြာမှာပဲရေခဲမယ်အဲ့တော့ -38 လောက်ကတော့ဘယ်နိုင်ငံမှာအဲ့လိုတိမမရေဘူးပေါ့နော်အဲ့တော့ anti freeze ထည့်ထားခြင်းအဖြစ်ရေခဲတာကိုကာကွယ်နိုင်ပါတယ် flow heater နော်ဒါကကြတော့ဒီ flow ကိုပုံပေးတဲ့ကော flow heater ဆိုတာကြ engine flow မှာတက်ဆင်ထားပြီးအေးတဲ့ရာသီဥတွေဒီမှာကူးလန့်တွေကိုပုံပေးဖို့အတွက်တက်ဆင်အသုံးပြုပါတယ် flow heater ကို diesel engine တွေမှာတက်ဆင်နေရှိပါတယ်
အေးတဲ့ရာသူတွေမှာဓာတ်ဆင်အင်ဂျင်ထပ်ပို့ပြီးတော့ဒီဇယ်ညပို့ပြီးတော့လုပ်ဖို့ခက်ပါတယ်။ဘလော့ဟီတာကို120ဗိုလ်ဟီတာအဲလီမန့်နေနဲ့ပြုလုပ်ထားပြီးတော့ဘလော့မှာဓာတ်ဆင်ထားပြီးရေလိုင်းတွေကိုပို့ပေးပါတယ်။အင်ဂျင်ဘလော့ရဲ့လက်ရစက်ကောင်းလို့အဖြစ်မှာထောက်ပေးတာ။ဒါဘလော့ဟီတာအကြောင်းပါ။ဒါစူပါချာဂျာကူလီစနစ်ဒါနောက်ထပ်အာတီကယ်တစ်ခုရောက်သွားတာပါ။စူပါချာဂျာမှာတော့ပြီးခဲ့တဲ့မော်ဂျူ2မှာသင်ပေးခဲ့တဲ့အတိုင်းပဲဒီမှာအဲ့ဒလက်နှစ်ခုရှိမယ်အဲ့ဒလက်ကနေလေးတွေကိုဖိသိမ့်ပြီးတော့ပို့လိုက်တယ်ပို့လိုက်တဲ့အခါမှာဒီမှာကူလင်းဖင်တွေကိုဖြတ်ခမ်းလိုက်တယ်ကူလင်းဖင်ကလေးဒေဒီယာဖိသိမ့်လိုက်တဲ့အတွက်စူပါချာဂျာဖိသိမ့်လိုက်တဲ့အတွက်လေးတွေကအရန်ပူသွားတယ်ပူတဲ့လေးတွေကဒီဒလက်ထဲကကူလင်းဖင်နေရာနေပြီးတော့အဲ့ဒီအပူတွေကိုစုပ်ယူလိုက်တယ်ဒီထဲမှာကူးလန့်နေနော်အပူဆိုတဲ့သဘောတရားကလည်းပူတဲ့စီရန်နဲ့အေးတဲ့စီကိုသွားတာပဲသူတို့နှစ်ခုအော်ဒီကအပူကအေးတဲ့စီကိုချက်ချင်းရောက်ထောက်သားပြီးတော့ဓာတ်ကြတော့ကူးလန့်ကိုကူးလန့်ဆိုတော့ကူးလန့်နေရာအေးနေတယ်ဟာဒီရတော့ကူးလန့်နေပုံသွားတယ်ကူးလန့်ပန်းလဲသွားပြီးတော့ဒီနေရာမှာနော်ဒီမှာကူးလေးဖင်ရနေပြီးတော့ပြင်ပလေလူတဲ့ကိုစွန့်ထုတ်တယ်အဲ့ဒါကိုကြတော့ air to liquid air နော် intercooler လို့ခေါ်တယ်ဒါလေး intercooler နော် intercooler ဒီမှာ reservoir လေးဒါအေးသွားတယ်အေးသွားတဲ့ဟာလေးကိုပန်းရအားနဲ့ဒီဘက်ကိုလဲထွက်သွားတယ်အဲ့လိုနဲ့စူပါချာဂျာကိုအေးပေးခြင်းဖြစ်ပါတယ်။ဒါစူပါချာဂျာမှာသူရဲ့အတွင်းထဲမှာတင်ဆောက်ထားတဲ့ဟာနောက်အရာတူ liquid ဟိခြင်းချာ။ဒါလေးကတကယ်ပစ္စည်းလေးတွေပုံပြပြတာ။အဲ့ဒါကိုစူပါချာဂျာ intercooler စနစ်လို့ခေါ်ပါတယ်။ hybrid cooling system မှာဆိုရင်ဒါ battery တွေနော်။ battery တွေက ampere အများကြီးနဲ့အလုပ်လုပ်တဲ့အတွက်ပူပါတယ်။အဲ့ဒီအတွက် electric blower motor လုပ်ပြီးတော့ air flow ပြန်ပါလေဒီကလေတွေကိုဒီမော်တာလေးတွေကိုတစ်လျှောက်သွားခိုင်းလိုက်တယ်အဲ့ဒါ inlet air flow from passenger compartment နော်ဘယ်တွင်နေရနေပြီးတော့ကားလူစည်းကမ်းနေပြီးတော့ရေယူလာလေယူလာလည်းရှိပြန်ပါကိုစွန့်ထုတ်နေမယ် hybrid cooling system ဒါကကြတော့လျှက်စစ်စနစ်တွေရဲ့ AAP နော်အရင် AAP စနစ်ကိုအသုံးပြုတာဖြစ်အဲ့ဆိုရင် high voltage battery တွေကိုအေးအေးပေးဖို့အတွက်လေရောကူးလန့်ရောနှစ်မျိုးစလုံးသုံးပါတယ်တဲ့စားဘီမာဆိုရင် motor generator တဲ့စား motor generator လို့ခေါ်ပါတယ် motor generator အေးအေးပေးစနစ်ဖြစ်ပါတယ်စီမာဆိုရင် high power high voltage power control module တွေကိုသူရဲ့ကိုယ်ပိုင် radiator လေးနဲ့အေးခန့်ခြင်းဖြစ်ပါတယ်ဒါက hybrid car တွေလျှက်စက်ကားတွေမှာပါတဲ့အေးအေးပေးစနစ်နော်ဒါအနည်းဆုံးအေးစနစ်ဖြစ်ပါဒါကြတော့ high power motor generator အပွန်လုပ်ကမှုရှိစေဖို့အတွက်အရေးပေးစနစ်ကိုထည့်သွင်းတည်ဆောက်ထားခြင်းဖြစ်ပါတယ်။ water jacket လေးတွေပါလေ။ coolant fitting from engine or separate system ဒီအစအရေးပေးစနစ်ကိုအသေးစိတ်လေ့လာကြည့်ပါ။ဒါဆိုရင် high voltage PCM ကိုလည်းအရေးပေးစနစ်တက်ပါလေ။ဒါ engine radiatorဒါ hybrid drive radiator နောက်ထပ် radiator အစ်စ်တစ်ခုထပ်ပြီးတော့တက်တာပါနောက်က hybrid transmission နော် transmission ကိုဒီမှာတက်တယ်တရက်စပန်ကိုသုံးတရက်စပန်သုံးရတဲ့အကြောင်းရင်းကသူကတိတိကျကျအလုပ်လုပ်နိုင်တယ်ကားကွန်ပျူတာကနေ control လုပ်မယ်ဒါက engine အတွက် radiator ဒီအစိမ်းရောင်က hybrid ကားတွေမှာထပ်ဆင့်ပါတဲ့ radiator ဖြစ်ပါတယ်တကယ်လို့engine ကိုလေးစနစ်မကောင်းမှုဆိုရင်เนาะ engine အစိပ်ပိုင်းနေเนาะပြည့်စည်ပါတယ်ခုတော့ main coil ထွက်လာ။ဟုတ်ဒီအခန်းကတော့ဒီလောက်ပါပဲ။